ရှင်ဘရင်တွေကိုလိုရာကျိုးဆွဲနိုင်တဲ့အထိတကိုးထွားခဲ့ကြသောမြမမီဘီယာများမြမသမိုင်းတလျှောက်တေချာလေးလာကြည့်မယ်ဆိုရင်တော့အမျိုးသမီးတွေရဲ့အခန်းကဏ္ဍဟာတော်တော်ကိုနှဲပါနေတာတွေ့ရမှာပါဘလို့ရာဆိုရင်ကျန်းကိုပဲဖတ်ပါစေရှင်ဘရင်တွေရဲ့နှလုံးလက်ယုံစွမ်းရည်တွေအကြောင်းပဲပြောထားလေးရှိကမီဘီယာတွေရဲ့စွမ်းဆောင်ရည်တွေအကြောင်းကတော့ရှိရင်တော့မှတော်တော်လေးကိုနှဲပါတာကိုတွေ့ရပါလိမ့်မယ်ဒါကြောင့်ဒီကနေ့ရဲ့ရွှေဘို channel ဗီဒီယိုထဲမှာဆိုရင်တော့များပြားလာတဲ့ဘရင်တွေရဲ့ဖိုဝါဒီစနေကြီးအောက်မှာတော့တကိုးထွားခဲ့ကြတဲ့ရှာရှာပါပါမြမမီဘီယာတွေအကြောင်းကိုပြောပြပေးသွားမှာပါပါဠိအဓိဋ္ဌာန်တွေရဲ့အဆိုအရဗိသိက်ခံထားတဲ့မီဘီယာကြီးကိုမဟေသီလို့ခေါ်ပါတယ်အဓိပ္ပာယ်ကတော့ပူဇော်အပ်သောသူသို့မဟုတ်မင်းမိန်းမအပေါင်းကိုအစိုးရသူဒီလိုအဓိပ္ပာယ်ရပါတယ်မိဘရဲ့ကောင်ကြီးကလွဲလို့ကျန်တဲ့စည်းစိမ်ခန်းစားခွင့်ရှိတဲ့မင်းမိန်းမတွေကိုတော့ဘောဂီနီဒီလိုဆိုကြတာပါမိဖုရားဆိုတဲ့စကားလုံးမှာတကယ်တော့ပြည်သူလူထုရဲ့အမိသက်ဖွဲဖြစ်လို့အမိဖုရားလို့ခေါ်ရကနေကာလရွေးရှားလာတဲ့အခါမှာအာအခရာကျေပြန့်ပြီးမိဖုရားဖြစ်လာခဲ့တာပါပကံခေတ်ရာဇကုမာရကြောက်စာမာတော်မှအမိဖုရားလို့တိတိကျကျရေးထိုးထားတာတွေ့နိုင်ပါတယ်နန်းတွင်ထုံးစံအရနန်းရမိဖုရား၄ပါးနဲ့အဆောင်ရမိဖုရား၄ပါးစုစုပေါင်း၈ပါးကိုသာမိဖုရားလို့ခေါ်ဆိုခွင့်ရှိပြီးကျန်တဲ့သူတွေကိုတော့ဖုရားလို့သာခေါ်ဝေါ်ခဲ့ကြပါတယ်ဒီနေ့ခေတ်မှာလူအများစုဟာဖောက်ဦးထုံးနဲ့မိဖုရားလို့ရေးသားကြပြီမယ်ရှေးဟောင်းကြောက်စာတွေပရပိုက်တွေနဲ့ပေမူတွေမှာဆိုရင်တော့ဘာကုန်းနဲ့မိဖုရားလို့သာအစဉ်အဆက်ရေးသားခဲ့ကြတာပါ1980ခုနှစ်မြန်မာစာကော်မရှင်ကနေပုံနှိပ်စာလုံးတွေဖြစ်နေပြောင်းလဲသတ်မှတ်လိုက်တဲ့အခါမှာတော့ဖောက်ဦးထုံးနဲ့မိဖုရားဖြစ်သွားခဲ့ရပါတော့တယ်တချို့ကတော့စုဖုရားလည်းရဲ့ဩစာကြောင့်ဖဝတ်ထုတ်ပြောင်းခဲ့ရတာလို့ပြောဆိုကြပေမယ့်ဒါဟာခိုင်လုံတဲ့အထောက်အထားမဟုတ်ပဲရှေးဟောင်းရေးထုံးတိုင်းဘာကုန်းနဲ့မိဖုရားလို့သာရေးသားတာကအမှန်ဆုံးဖြစ်ပါရဲ့လေမြန်မာနိုင်ငံရေးမှတ်တမ်းရေးရာတွေမှာဆိုရင်တော့အမျိုးသမီးတွေရဲ့အကြောင်းတွေကိုတခမ်းတနာမဖော်ပြခဲ့ပေမယ့်တကယ်တမ်းမှာဆိုရင်တော့မြန်မာအမျိုးသမီးတွေဟာတမိုင်းအစတကောင်းခေတ်ကလေးကနိုင်ငံရေးမှာပါဝင်ခဲ့ကြတာပါတကောင်းပြည်ကြီးပြန်စည်းချိန်မှာမိဖုရားကြီးနာဂစိန်ဟာလူသူဘိုဘာတွေကိုကိုယ်တိုင်ဦးဆောင်ပြီးဒုတိယတကောင်းမင်းဆက်ကိုထူထောင်နိုင်မှုအတွက်လမ်းခင်းပေးခဲ့ပါတယ်ဒါအပြင်မြန်မာတမိုင်းမှာထီနန်းကိုကိုယ်တိုင်စိုးစံခဲ့တဲ့ဗေဒနိုးပန်ထရာဘရင်မှာဟန်တာဝရီရှင်စောဘူးတို့လည်းရှိနေသေးပြီးတော့မင်းတုံမင်းကြီးကိုမောင်ငယ်တယောက်လိုသားတယောက်လိုချစ်ခင်ဆောင်ရှောက်လမ်းပြပေးခဲ့တဲ့စကြဒေဝီမိဖုရားကြီးလည်းရှိပါတယ်။ဒါနဲ့မကသေးပဲနဲ့ဘယံသက်ကိုရွေးချယ်နန်းတင်ပေးနိုင်တဲ့မိဖုရားကြီးဖွာစောရှင်ဘုမဲနဲ့စင်ဖြူမရှင်တို့လိုမိဖုရားကြီးတွေရဲ့အခန်းကဏ္ဍဟာအင်မတန်အရေးပါခဲ့တာပါ။မိဖုရားကောင်ကြီးတွေဟာဘယံနဲ့တန်းတူနိုင်ငံရေးကိစ္စတွေကိုဆွေးနွေးခွင့်ရခဲ့ရုံနဲ့မကသေးပဲနဲ့ကလန်တန်ပြင်းအရာတွေမှာလည်းခန့်အပ်ခံရပြီးတော့တရားစီရင်ပိုင်ခွင့်အထိအာဏာရှိခဲ့တာဖြစ်ပါတယ်။ဒီလိုနိုင်ငံရေးမှာအဓိကရောဆွပါဝင်ခဲ့တဲ့မိဖုရားကြီးတွေရဲ့အကြောင်းကိုတမိုင်းမှာကြဲကြဲဝန်းဝန်းဖော်ပြဂုဏ်ပြုရမယ့်အစားအနေချင်းဖြစ်စံလောက်သာဖော်ပြခဲ့တာဟာရှေးခေတ်စာဆိုတွေရဲ့ဖိုမဝါဒီယူဆတွေကြောင့်လားဆိုတာစဉ်းစားစရာပါပဲလေ။တေချာသုံးသပ်ရမယ်ဆိုရင်တော့ဘရင်ခေတ်တဲ့မကသေးပဲနဲ့ဒီနေ့ခေတ်မြန်မာနိုင်ငံမှာလည်းအမျိုးသမီးတွေရဲ့အခန်းကဏ္ဍဟာနေပါပြီးအမျိုးသမီးလွတ်လပ်ခွင့်တွေအတွက်မြန်မာမိန်းကလေးတွေဟာရုန်းကန်နေရဆဲပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရဲ့အမြင်ရောဘလို့ရှိသလဲဆိုတာ comment မှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါအောင်ရှင်အမြဲတမ်းချစ်ခင်ပေးလို့ကျေးဇူးအများကြီးတင်ပါတယ်အသေးသေးတော့အကြောင်းအရာတွေနဲ့ပြန်လာခဲ့ပါမယ်